ဒီပဒါနာဆိုတဲ့စီမီအလူပါဠိလိုစီမီအလူကိုဒီပဒါနာလို့ခေါ်တယ်ဒီပဆိုစီမီဒီပဒါနာစီမီအလူကြောင့်မလို့သူအကျိုးနှစ်ခုဖော်ပြထားတယ်ခုနကတော့သူနေတဲ့နေရာအမြဲတမ်းလင်းချင်းနေတယ်မောင်ထဲမှာမနေရဘူးတိရောကုတ်တံအိနယံရဲ့ဟိုဘက်ကိုလည်းသူပြင်းနိုင်တယ်တိရောသေလံတောင်ကြီးချားနေပဲအဲဒီတောင်ရဲ့ဟိုဘက်ကိုလည်းသူပြင်းနိုင်တယ်ပတ္တမဟံယရိษာမိတောင်ကြီးရဲ့ဟိုဘက်ကိုလည်းသူလှမ်းမြင်လို့ရတယ်ပေါ့အဲ့လိုမြင်နိုင်စွမ်းရှိတာဟာတဲ့ဒီပဒါနသိတံဖလားစီမီလူရတဲ့အကျိုးတစ်ခုပါပဲကလကာချားရင်တော့မမြင်ရတော့တောင်မပြောနဲ့ဟိုဘက်ကိုမြင်ဖို့ဆိုကလကာလေးကွယ်လိုက်ရင်တော့မမြင်ရတော့လေသမန်နေကြတော့အဲ့သူတောင်ကြီးချားတာပဲတောင်ရဲ့ဟိုဘက်ပါရှိတယ်ဆိုမြင်နိုင်တယ်။နိုင်ရန်ကြီးတွေချားနေတယ်ဟိုဘက်ကိုမြင်နိုင်တယ်သူတို့ဆိုလို့ဝိတုဒ္ဓနေယနာဟောမိရသသာသဇလမဟာနောက်ကျူးတစ်ခုကတော့သူမျက်လုံးကထာဝရကြည်လင်းနေတယ်အရောမျက်စိမုံတာသူမရှိဘူးပကတိမျက်စိကလည်းသူမမုံဘူးတဲ့မြဲတာတိမ်သလားမစွဲဘူးပေါ့နော်မျက်စိကအမတန်ကောင်းတယ်တောက်ပတယ်ဝိတုဒ္ဓနေရနာတကယ်ကိုရောဂါကင်းစင်ပြီးတောက်ပတယ်မျက်လုံးရှိတယ်ယသသာသဇလမဟာအချာယံနေနဲ့ကလည်းသူကတောက်ပတယ်ခုံတဲ့င်းကလည်းတောက်ပါတယ်လို့သူဆိုလို့တတ္တပညာဝတိစေဝရယ်တရားတရားလည်းကောင်းတယ်အသိပညာလည်းထက်မြက်တယ်ဒါစီမီလူချင်းအကျိုးတရားတွေပဲနိုင်ရန်တစ်ဖက်တောင်ဖက်ကိုမြင်နိုင်ခြင်းနော်ဟိုမြင်ခြင်းနဲ့ဆန္ဒရှိလို့ရှိရင်ကြည့်လို့ရခြင်းမျက်လုံးကကြည်လင်တောက်ပါခြင်းအချာယံကြောစောထွန်းတောက်ခြင်းတရားတရားကောင်းခြင်းပညာထက်မြက်ခြင်းဆိုအဲ့ဒါတွေဟာတရားဆိုတာယင်းနဲ့ခြီတာကိုပြောတာနော်ရှုံတာလေးတွေပြောတာမဟုတ်စိတ်အမြဲတမ်းခြီနေတာခြီတယ်တရားရဲ့အတိပ္ပယ်ကခြီတယ်ဆိုလူတွေကခြီတယ်မခြီဘူးဆိုတာပြောနေကြတာပဲလေဒီကောင်သူ့တော်ပြောနေသူမခြီဘူးဖြစ်နေတယ်မခြီရင်တော့ရံပြော့ရံလောက်ခံမှာပေါ့နော်ခြီနေရင်ဘာမှမဖြစ်ဘူးအကုသိုလ်ကောင်းမှုဆိုတာစိတ်ကကြည်နေမှဖြစ်တာလေ။ဖျားပန်းလဲတယ်။ဖျားရှိခိုးတယ်ဆိုတာကြည်နေလို့ဖြစ်တာ။မကြည်ဘူးဆိုရင်မဖြစ်ဘူး။အဲ့တော့သူစိတ်ကအမြဲတမ်းကြည်နေတယ်ဆိုတာဒါသရာရှိနေတာကိုပြောတာ။တတ္တပညာဝတိစေဝသရာထမြက်တယ်။ဒီပညာရှိတယ်။အဲ့ဒါဒီပဋ္ဌာနသိတံဖလာ။စီမီလူခဲ့ရတဲ့အကျိုးပါပဲ။ရတူခရံပြောပြတဲ့အဲ့ဒီအကျိုး၅မျိုးဒီမှာနော်အကျိုး၅မျိုးတောင်းနေနိုင်ရည်ထွင်းပေါက်ပြီးတော့သူဆန္ဒရှိရင်ဘယ်နေရာကြည့်ကြည့်သူကြည့်နိုင်တယ်ဒါတစ်ခုနောက်မျက်စိအမြင်တန်ရှင်းကြည့်လင်းနေမုံဝါးဝါးမရှိဘူးနောက်အချမ်းရံလည်းပေါ်များတယ်တောက်ပါတယ်တရားတရားစိတ်ထဲမှာအမြဲကြည်နေတဲ့တရားတရားရှိတယ်အသိပညာထက်မြက်တယ်ပညာထက်တာလည်းပဲမြင်တာပဲလေပညာရှိတွေးကြည့်တာတဲ့သိတယ်ဆိုတာသွားကြည့်တဲ့လူကသိကြမှာသိမှာဒီကလူကတွေးလိုက်တာနဲ့ရှင်းနေမှာဘာဆိုတာရှင်းသွားတယ်ပညာရှိလို့ရှင်တွေးလိုက်တာနဲ့အမှန်ကန်သိသွားတယ်အဲ့လိုပညာမျိုးရတယ်လို့ဆိုပစ္စည်းမေသဘဝေဒာနိတော့အဲ့ဒါဒီကတော့ဖျားလက်တဲ့တုန်းကသူလူကတန်းခဲ့လို့ဒီရှင်မီးပူဇော်ခဲ့တဲ့အကျိုးတရားတွေကိုပြပြီးတော့ပစ္စည်းဝေစာဘဝေတာတိဇာတာဝိပါကုလေဟံခုနောက်ဆုံးကိုရောဖျားလက်ထက်ရောက်တဲ့အခါကျတော့သူကပြမနာမျိုးမှသွားဖြစ်တယ်တဲ့